မင်္ဂလာပါညာဒီတစ်ခါကျွန်တော်တို့ညီကောင်မောင်မားတွေကိုဆက်ပြီးဖတ်ပြပေးနေတာကတော့ခေတ်ဆန်းဆရာကြီးဆရာကြီးသိပ္ပံဘောင်ဝါဤဝိတ္ထုဆောင်မစာအုပ်ဆုပ်စာအုပ်ထဲကတသက်တခါဆိုရလေတသက်တခါဆိုတဲ့ဝိတ္ထုဆောင်ပါလေးကိုဖတ်ပြပေးခြင်းပါခင်ဗျာနားဆင်ပေးကြပါအောင်ခင်ဗျာဒီကတသက်တခါတဲ့မောင်လူရဲ့ဒီသားမယဒုက္ခကိုကြောက်လာသောကြောင့်ခန့်ငယ်ငယ်ကပင်လူယောကြီးလုံနေမည်ဟုဆုံးဖြတ်ထားခဲ့၏ကြည်ပြင်လာ၍လုပ်ကံရသောအခါအစိုးရမှူးတန်းဖြစ်ဖြင့်အမျိုးမျိုးသို့လှည့်လည်သွားရောက်ရလေသည်တယောက်ထဲနေထိုင်ရသည်မှာတော်ကြာ၍လာ၏ရုံးမှပြန်ချိန်များတွင်ပြင်းတင်းတင်းဟာတာတာဖြစ်လျက်နေ၏တစုံတစ်ခုလိုနေသကဲ့သို့ထင်မှတ်မိ၏ဘာအတွက်လိုနေမှမသည့်ပလက်ကလထိုင်ပေါ်တွင်ဟိုတွေ့ဒီတွေ့နှင့်အိပ်ပျော်၍သွားရသည်မှာလဲမကြမကြဖြစ်လေသည်တခါသောမိမယူလင်ပြင်းချင်းစိတ်တို့မှကင်းကောင်းကင်းမလားဟုတွေးတောင်တွေးမိ၏တွေးတော်မူသည့်အတိုင်းသင့်လျော်သောမိမကိုရှာ၏မတွေ့နိုင်သဖြင့်အတန်ကြောင်အောင်စိတ်ပြတ်မိလေသည်နောက်ဆုံး၌မိမိနှင့်ငယ်ငယ်ကကစားဖြင့်မျက်မြတ်တန်းကလေးကိုယူရန်ဆုံးဖြတ်လိုက်လေသည်ယူရန်မိမကိုမြင်ပေပြီသို့သောမင်္ဂလာဆောင်ခိုင်နာကြီးကြီးကျယ်ကျယ်မလုတ်ချင်းကိုလုတ်ချင်းကိုမကြိုက်နေ့လေကြောင်ကြောင်ကြီးလူတကာစိုက်ကြည့်ကြသည်ကိုမခံနိုင်မိမိအိမ်နှင့်မမရသားတို့အိမ်မှာလဲနီးသည်မဟုတ်နေ့လေကြောင်ကြောင်မော်တော်ကားတို့ဖြင့်စီတန်း၍သွားကြကြပြီအိမ်တိုင်းအိမ်တိုင်းမှာလူတကာထွက်ကြည့်ပြီးလဲဟိုပြောဒီပြောနဲ့လုံနေကြမည်ကိုမခံနိုင်ဤသို့စဉ်းစားရင်းနှင့်ပင်အတော်အချိန်နှောင်းခဲ့၏နောက်ဆုံး၌ညချိန်တွင်လူကြီး10ယောက်15ယောက်ခန့်အဖြစ်တိတ်ဆိတ်စွာမင်္ဂလာဆောင်ရမည်ဟုဆုံးဖြတ်လိုက်လေသည်မမရသားတို့ဘက်မှသဘောကျလိမ့်မည်လားသဘောကျအောင်တိုက်တွန်းရပေမည်တိုက်လဲတိုက်တွန်း၏တိုက်တွန်းသည့်အတိုင်းလဲလိုက်နာကြ၏လူကြီး10ဦး15ဦးတို့ကိုနှုတ်ဖြင့်ဖိတ်ပြီးလဲညင့်အချိန်တွင်မော်တော်ကား3-4စင်းတို့ဖြင့်မတ်မြတ်သားတို့အိမ်သို့သွားကြ၏၎င်းမော်တော်ကားတို့တွင်လိုက်ပါလာသူတို့အနက်တဝက်ကြော်ကြော်မှဆွေမျိုးသားချင်းတို့သာဖြစ်လေသည်လာဇန်10နှစ်ရည်ညာဖြစ်သောကြောင့်လာကောင်းကောင်းသာလျက်နေ၏စိတ်ကြည်နှုတ်ဝက်ကောင်းလာ၏မော်တော်ကား3-4စင်းတို့မှလဲမိမိတို့ဝရရရှိသည့်အတိုင်းယောက်ျားအိမ်မှာမိန်းမအေးတို့ဆိုက်ဆိုင်မြိုက်မြိုက်သွားကြကုန်၏ငါတို့ဤပွဲမျိုးနှဲကြသည်မှာများလာပြီ၏ဤမင်္ဂလာဆောင်လောက်တိတ်ဆိတ်သည်မှာတခါမှမကြုံဘူးသည်ဟူ၍တစည်းနှင့်တစည်းတီတိုစကားလမ်း၏မပြောကြသည်ကြောမပြောကြကြတော့လဲပြောကြသက်ကဲ့သို့ပင်ထင်မှတ်ရပြီ၏မော်တော်ကားများဖြတ်သွားရလမ်းတစ်ချောင်းလိုတွင်နေထိုင်ကြသောသူတို့လည်းမော်တော်ကားများဖြတ်သွားကြသောအခါဘာအတွက်သွားကြပါသလဲမင်္ဂလာဆောင်ပဲလားရှင်ပြုပဲလားဘာမှလည်းမကြအစည်းအဝေးပဲများပြီလားစတဲ့ဖြင့်အမျိုးမျိုးတွေးတောပြောဆိုကြကုန်၏အတန်ကြာလျှင်မော်တော်ကားတို့လည်းမတ်မြတ်တန်းတို့အိမ်ရှိတွင်စိုက်ကြကုန်၏လိုက်ပါလာသူတို့လည်းအသီးသီးမတ်မြတ်တန်းတို့အိမ်ပေါ်တဲ့သို့တက်ကြ၏မောင်လူရဲ့တဲ့မီပြုတ်တွင်လေကားမှဆီး၍ရွှေကျိုးတို့စိန်ကျိုးတို့ဖြင့်တန်းကြကုန်၏မောင်လူ၏လက်ထက်တွင်ပတ်ဆက်တည်းပြားမှာမပါပတ်ဆက်ပါလာရမည်ဟု၍လည်းမသိရှေ့ထက်ထက်ကသူတကားမင်္ဂလာဆောင်များသို့လည်းမသွားဘူးစိန်ကျိုးရွှေကျိုးတို့ဖြင့်မိမိအားစီး၍တားသည်ကိုအံ့ဩရိပ်မဆုံး5မိနစ်ခန့်ကြောင်တောင်တောင်ကြီးရက်လျက်နေ၏စကားလည်းမပြောမျက်နှာထားလည်းမတက်ပြုံးရမလို့လို့ရရမလို့လို့စိတ်ဆိုးရမလို့လို့အခက်ကြီးခက်လျက်နေ၏ပွဲနေပွဲတိုင်းမလုပ်ပါပဲလျက်စိန်ကျိုးတို့ရွှေကျိုးတို့ဖြင့်စီး၍တားသည်ကိုစဉ်းစား၍မရနိုင်အောင်ဖြစ်နေပေ၏နောက်ဆုံး၌မောင်လူရဲ့ဦးလေးကငွေထုတ်၍ပေး၏မောင်လူရဲ့လည်းလူကြီးများနဲ့အတူအိမ်ပေါ်ထက်သို့လိုက်၍တက်ခဲ့၏အိမ်ပေါ်ထက်သို့ရောက်၍လူပေါင်း80ကျော်ခန့်ထိုင်နေကြသည်ကိုမြင်ရလျှင်စိတ်ထဲတွင်လန့်၍သွား၏ထိတ်၍သွား၏မျက်နှာပြက်၍သွား၏ရင်ထဲတွင်ဒိတ်ဒိတ်နှင့်နေ၏မင်္ဂလာဆုံးလာရောက်ကြသောသူတို့လည်းမိသူကိုမှမကြည့်မောင်လူအေးကိုသာလျှင်စိုက်၍ကြည့်နေကြကုန်၏ကဘာစစ်ကြီးဖြစ်စဉ်ကဂျာမန်လေးမြန်ကိုအင်္ဂလိပ်တို့ကရှက်ပလိုက်ခေါ်အားကောင်းလာသည့်ဓာတ်မီးတို့ဖြင့်ထိုး၍ထားကြ၏ဘယ်သို့မျက်နှာထားရမှမသိဖြစ်နေ၏ရှက်လဲရှက်၏အခမ်းရလဲခဲ့၏၎င်းတို့၏မျက်လုံးတို့ကိုထိုးဖောက်ခြင်းစိတ်လဲပေါ်၍လာ၏ဤသို့စိုက်ကြည့်ုံနှင့်တင်းမတင်းကြသည်ဤသို့စကားပြောကြသည်၏လက်တို့ကြသည်၏မောင်လူကြီးကမိမိစိတ်ထင်သည့်အတိုင်းမဟုတ်သောကြောင့်မျက်နှာမထားတတ်မျက်နှာတင်းတင်းထားရကောင်းမလားမျက်နှာပြောင်တိုက်သည်ဟုဆိုကြပေလိမ့်မည်မျက်နှာတေကလေးနှင့်နေရကောင်းမလားရှက်အားကြီးသည်ဟုဆိုကြပေလိမ့်မည်နောက်ဆုံး၌မိသူကိုမှမကြည့်ကြမ်းမြင်ကိုသာငုံကစိုက်၍ကြည့်နေလျော်သည်ကိုပြောသည်ပြောနှင့်နေကြ၏ကျင်းတို့လက်ဖက်တို့ကိုစားကြ၏မောင်လူကြီးကဘာကိုမှမမြင်ဟိုတွေ့သည်သေးနှင့်သာနေ၏အတန်ကြာအောင်ဒုက္ခခံနေရပြီးနောက်မှမောင်လူ၏အဖေက
တောက်ကိုအပ်၏။မမြဆိုင်၏အဖေကလက်ခံ၏။ဤသို့ပြောဆိုကြပြီးနောက်အတန်ကလေးကြောက်အောင်နေပြန်၏။မောင်လူ၏လည်းလက်ကင်ဝါကိုထုတ်၍ချွေးတုပ်ရပြန်၏။ပြီးပါတော့ပြီးပါတော့ဟုတောင်းတ၏။အောက်ထက်တွင်ရေကဲမုံစားကြရန်လူတစ်ယောက်ကလာ၍ဖိတ်၏။လေးယောက်တည်းတည်းငါးယောက်တည်းတည်းဆင်း၍သွားကြ၏။လူကုံအောင်나이ဝဲကြော်ကြော်ဆောင်းရလေသည်။လူကုံကသာလူကုံကလူကုံတို့ခါမောင်လူ၏ကိုဝါခေါ်သွားကြ၏။ရေကဲမုံစားပြီးလင်တက်၍လာရပြန်၏။ခန်းထဲသို့ဝင်ရသာကြံတော့သည်လူတကာကြီးစိတ်ကြည်ခြင်းမှကင်းလွတ်ပေပြီအခန်းထဲဝင်မိလို့တွင်ကြိုးတားကြပြန်၏လာချီသေးရဲ့အာကမိမတွေဝဝဲမဝါကြသေးဘူးပတ်ဆက်ပြီးရပြန်၏နဲသည်ဟုဆိုကြ၏မနဲဟုပြန်ပြောကြရပြန်၏အတန်းကြလင်အခန်းထဲသို့ရောက်ရည်သွားလေတော့သည်မောင်လူ၏လည်းဘယ်မှာထိုင်ရမှန်းမသိဟိုကြည့်တီကြည့်နှင့်လုံနေ၏လူကြီးတယောက်ကဟိုနေရာမှာထိုင်မှဟုလက်ညှိုးထိုး၍ပြလေသည်၎င်းနေရာကမမြတန်းကလေးနှင့်ကက်လျင်နေ၏တချက်မြသာဆောင်း၍ကြည့်မိ၏မမြတန်းကရှက်သောကြောင့်မျက်နှာငုံလျက်နေလေသည်အနာတွင်မိမခက်ရွရွနှစ်ယောက်ထိုင်နေကြ၏မောင်လူ၏ထိုင်မိလျင်မိဘများအားကတော့ရန်ပြော၏ပြိုင်သူကတော့ရကတော့ကြရရှား၏ထို့နောက်မျိုးဆွေမျိုးသည်သည်ကတော့ကြရပြန်၏အကြိမ်ကြိမ်ပေါင်းအကြိမ်ပေါင်းမရွေးတတ်နိုင်ပြီးစိတ်ညစ်စရာကြီးပေသည်တော်တော်ချိန်နှောင့်၍သွား၏ဧည့်သည်တို့လည်းပား၍ပား၍သွား၏နှစ်ယောက်သာရှင်မြိုင်ကထိုင်နေကြရရှာ၏တယောက်ကိုတယောက်ကြည့်ကျင်ကြ၏ကြည်လဲမကြည့်ဝင်ရှာကြတနာစရာပေအနာတွင်ဖော်တယောက်နှစ်ယောက်ရှိ၏၎င်းတို့ကသာစကားပြောနေကြ၏မောင်လူရဲ့နှင့်မမြသန်းတို့ကဆိတ်ဆိတ်နေကြ၏အတန်းကြာလင်အိမ်ဆောင်နှင့်မျိုးဆောင်နှင့်အဆရှိသောနတ်တို့အားကတော့ရန်လာခေါ်သောကြောင့်နေရစလုံးဇုံတွဲဆင်းခဲ့ကြရပြန်၏ဩဆုံးမယ်မဆုံးနိုင်ဘူးပါကလားဤသို့ကတော့ကြရနေကြရသည်ပင်အချိန်နှောင့်၍သွား၏စေနာ၏ခွေသွား၏ထို့နောက်ဆက်တနာ၏ထို့၏မောလာပြီပြီစိတ်လဲညစ်လာ၏အိတ်လဲငိုက်လာ၏ဧည့်သည်များလည်းမရှိတော်ပြီမမြတန်းလည်းမိမိဖို့မိမနှစ်ယောက်နှင့်အိမ်မော်တို့တက်၍သွား၏မိမိနောက်ကလက်၏တက်သွားရမိမှာအခက်အိမ်ရောက်ထံတွင်မမြတန်း၏ဦးလေးတော်သူနှင့်စကားပြောနေရပြန်၏အချိန်လဲညစ်နေသည်ထက်ညစ်နေ၍လာ၏မမြတန်း၏ဦးလေးလည်းအိတ်ငိုက်သည်ဖြင့်တန်းဝေ၍လာ၏မောင်လေးတို့လည်းတန်းဝေခြင်းယောဂကုဆက်ပြန်ပွား၏နောက်ဆုံး၌မောင်လူ၏အိမ်ပေါ်ထက်သို့တက်၍သွားလေတော်သည်အခန်းထဲသို့မောင်လူ၏ဝင်၍သွား၏မမြတန်း၏အနာတွင်မိမဖို့သုံးလေးယောက်ရှိလေသည်ကြောင်တောင်တောင်ဖြစ်နေ၏ရှက်တက်တက်ဖြစ်နေ၏ဟိုနေရာထိုင်ရမလို့လို့ဒီနေရာထိုင်ရမလို့လို့အတော်ကြောင်အောင်ပင်မောင်လူ၏မှာမလို့လို့နေဖြစ်၏ထို့သောဖြစ်နေ၍ကိစ္စမပြေထိုင်လီမှပဲဟုစေကူးကတောင်တောင်တွင်တယောက်ထဲသွားရောက်ကထိုင်၏ရှက်တက်တက်သူမိမတို့လည်းထွက်၍သွားကြကုန်၏။မောင်လူ၏နှင့်မမြတန်းတို့သာလျှင်အခန်းထဲ၌ကြံတော့၏။မင်္ဂလာဆောင်၏ဒုက္ခကြီးလွစွာ၏တကား။မောင်လူ၏သည်မိမိညက်နေကလေးကဝှက်ထားရသောပစိုးတောင်ရှိကိုချွတ်ကာတပတ်ရဲ့လုံးကြီးကိုဝှက်၏။အပြင်အင်းကြီးကိုချွတ်ပြီးလျှင်မန်ဗီယိုထဲတွင်ထား၏။ဖွင့်ထားသောတကားများကိုပိတ်၏။ဘယ်နေရာမှထိုင်ရမလို့လို့ဖြစ်နေပြန်၏။နောက်ဆုံး၌အခန်းအတွင်ခင့်ထားသောတလွန်ကလေးပေါ်တွင်ထိုင်၏။မမြတန်းကမိမိနေရာမှာပင်ခေါင်းငုံကထိုင်နေသေး၏မောင်လူ၏လည်းမမြတန်းကလေးအနာသို့သွားပြီလင်တလွန်ကလေးပေါ်တွင်မိမိနှင့်အတူလာရောက်ထိုင်ရန်ခေါ်၏မမြတန်းလည်းအလိုက်တီစွာလိုက်၍လာခဲ့၏နှစ်ယောက်သာထိုင်မိကြလင်မောင်လူ၏ကဆွေမျိုးတွေကိုကြောက်လိုက်ရတာတညောင်းပဲနော်မမြတန်းကကုသိုလ်ရတာပေါ့ကုသိုလ်ရတာတော့ဟုတ်သားပေါ့ညောင်းတာကခက်တယ်မညောင်းရင်ဘာကုသိုလ်များများရမလဲမောင်လူ၏ကညဉ့်ညံကိုလိုက်မလားမမြသန်းကဘယ်တော့လဲတနင်္ဂနွေနှစ်ပတ်ကြာရင်ပေါ့မမြသန်းကလိုက်ရတာပေါ့ရှင်ဤတို့ဟိုပြောဒီပြောတပြောတည်းပြောလိုက်ကြဒီမှာနာယီပြန်နှစ်ချက်ထိုးရည်သွား၏ထို့နောက်၄နာယီထို့နောက်၅နာယီကြီးများနှုတ်၍អော်ကြ၏အင်းရှိတွင်ဈေးတယ်များဆူညံစွာអော်နေကြ၏မောင်လူ၏တို့လည်းစကားပြော၍ကောင်းတော့ပင်တဲ့1930ခုမတ်လကန္ဓလောကတဲ့ယေຊုအများကြီးတင်ပါတယ်ခင်ဗျာမင်္ဂလာများဒီတခါကျွန်တော်တို့ညီကုံမောင်နှမတွေကိုဆက်ပြီးဖတ်ပြပေးချင်တာကတော့ခေဆန်းစာရေးဆရာကြီးသိပ္ပံမောင်ဝါဤဝိတုဆောင်ပါစာအုပ်ထဲမှာရုံးတော်ဆိုတဲ့ဝိတုလေးဖြစ်ပါတယ်ခင်ဗျာနားဆင်ပေးကြပါအောင်ခင်ဗျာရုံးတော်တဲ့ဤရောင်ဒီမြဝကျုံးမတွင်တရှိသောဇေလိုမျိုးကလေးသည်ရှည်မျောမျောနေ၏မျက်စိမှာတက်လာသောရှည်လျသောလမ်းအတိုင်းရှောက်၍သွားရ၏။နာမည်ကြော်ကြော်ခန့်ဝေးလေသည်။အ
အိမ်များက၎င်းလမ်းတိုင်းစီတန်း၍ဆောက်လုပ်ထား၏။ဤလမ်းပြင်အခြားလမ်းမရှိ။လမ်းတစ်လျှောက်တွင်လည်းလက်ရတစ်ဖက်တွင်သာအိမ်များ၏။လက်ဝဲဘက်တွင်ကဖျားအကြောင်းနှင့်ကွင်းပြင်ကြီးသာလျှင်ရှိလေသည်။မြို့အုံမီရုံတော်ကသို့မဟုတ်အစိုးရမင်းရုံတော်ကဤရှေလျားလာစွာသောမြို့ဤအစွန်ဖျား၌တည်ရှိလေသည်။ရုံတော်မှလည်းမြို့ကိုအတုလိုက်ပြီးလျှင်ရှေလျားလျားပင်ဆောက်လုပ်၍ထား၏။ကျေကများစွာမကျဲနှစ်ထပ်ရုံးတော်ဖြစ်လေသည်အောက်ထပ်ပထမအခန်းကလေးကစည်ရည်ကြီးအခန်းဖြစ်၏ပေ73ပေ30အခန်းကျေ၏ထို့နောက်မြို့ဦးမင်း၏တရားခွင်တော်တော်ကျေ၏နို့နောက်မြို့ဦးမင်း၏အလုတ်ခန်း15ပေ30ခန်းတကားပိတ်အဝါရင်များဖြင့်ပိတ်၍ထား၏ဤခန်းနှင့်ဤကန်နေသောအခန်းကငွေတိုက်စည်ရည်ကြီးနှင့်အခွန်စည်ရည်တို့၏အခန်းသည်တရားလုံးမှာမှအောက်ထပ်တွင်၄ခန်းသာထက်ထက်တွင်လည်းဤနှစ်တိုင်းလေးကန်းသာသည်ပထမတန်းသည်ဝိလိစီကြီးခန်းဒုတိယခန်းကတရားမမျိုးဦးဤတရားခွင်တတိယကမြို့ဦးမင်းစင်စာကန်စတုဒ္ဓါကတတိယကန်ပစ္စည်းတို့တို့မိရသည်ဤကဇလုံမျိုးအစိုးရရုံးတော်ကြီးဤအကျယ်ဝင်းဖြစ်လေသည်ရုံးဝင်းကအတော်ကျယ်ဤကိုင်းမြကြီးတွင်၌ဆောက်လုပ်ထားသောကြောင့်နေဘူးကျဲကျဲနေ၏တစ်ပင်ဆို၍ရုံးရှိခက်လန်းလန်းတွင်ကိုကိုပင်တပင်သာရှိ၏။ပတ်ဝန်းကျင်ကပြောင်ပြောင်ကြီးသည်။ရုံးတော်၏လက်ဝဲဘက်တွင်ရှောက်လွာစည်းများနှင့်တရုတ်လက်ဖက်ဆိုင်တီးရာတစ်သားဖြင့်ဆောက်ရသောရုံးတရုံရှိလေသည်။ရုံးတော်၏လက်ရဘက်တွင်ရုံးဆောင်ပြတာ၏အင်္ဂလိပ်တဲအိမ်ရှိ၏။ရုံးနောက်တဆင်းအပြင်ခက်လန်းလန်းတွင်ပလိတ်ကဝိုင်းရှိ၏။ဤနေ့ကမြို့ပိုင်မင်းတော်သွားခိုင်ဖြစ်၏။ရုံးတော်ဝန်၌ပတ်ဝန်းကျင်တွင်တော်သူတော်သား58ယောက်ချစ်တီကလာ34ယောက်အမိန့်တော်ရာ1ယောက်2ယောက်တို့ကိုတွေ့မြင်ရလေသည်အချို့ကရက်လျက်အချို့ကကျမ်းပေါ်တွင်ထိုင်လျက်အချို့ကဟိုလျှောက်တီလျှောက်လျက်နေကြ၏လူကွန်လာပြကြသောတကြီးတစ်ယောက်တည်းလေးတနက်ကြီးများထမ်း၍လာကြ၏အခွန်စည်းထံတွင်အံ့နံကြ၏ဟိုဒီဒီပြောကြ၏အခွန်စည်းကထိုတကြီးများကိုလူဟု၍ပင်မှမှန်ထင်ရမြင်ရပြောနေလို့၏ငေါလဲငေါ၏တကြီးများ၏စိတ်တွင်ကမခံခြင်းဖြစ်ကြ၏သို့သောမိတို့မှပြန်လည်ပြောဝင်ရှာကြကြည်ထိုခွန်စရေးကြီးဒီဟုသောဆရာကြီးရှေတွင်တကြီးဒီဟုသောเจ้าသားကလေးတို့သည်ပြက်ဝဲလျက်နေကြကုန်၏မတုံမလုံဝင်ကြကြည်အခွန်ရုံးစရေးကြီးစိတ်ထဲတွင်မူကားမိမိကိုယ်ကိုအခွန်တော်ကြီးအတွင်းဝင်ကြီးဗန္နာတော်ကြီးအမတ်ကြီးဟု၍ပင်ထဲမှတ်မိ၏မိမိနှင့်တူသောသူဤမြို့ပေါ်တွင်မရှိအဘယ်သူတူပြန်ဝင်အံ့ဤမိမိကဲ့သို့သောသူကအယိုဒီမပိပဲညီသူနေဝင့်ပါအန်နီအရွယ်က30ကျော်မြတ်ရှိသေး၏နှုတ်ခမ်းဝေးခက်တဲ့ခေါင်းပေါင်းကိုကြကြနာနာပေါင်းရှဲအင်းကြီးကြွေတိတ်လက်မာမာဟုဝဲ့အကောင်းဆုံးရှုဖနက်စီဘာကောလုံးကြီးထဲထဲဝါဝါမြို့ဘေလဟုထမတ်ဖွဲပြောဆိုသောအတန်ကဥခွဲသောအတန်ကဲ့သို့ခတ်မာမာခတ်ကြောင်ကြောင်တခါတခါ၎င်း၏အော်တန်ကိုကြားရ၏တခါတခါငေါ့တန်ကိုကြားရ၏၎င်းနှင့်ခလန်လန်းမှငွေစားများကိုတည်နေသောအတန်ကိုကြားရ၏။စကားပြောသောအတန်ကိုသာမကြားရချေ။ထိုနေရာကငွေသိငွေထုတ်ရာဖြစ်၏။ငွေကြေးစည်းကြီးနှင့်၎င်း၏လက်အောက်စည်းတို့ကတိတ်ဆိတ်စွာစကားမပြောဘဲကြိုးစားကာငွေရည်ချင်းငွေပေးချင်းစည်ရင်သွင်းချင်းအလုပ်တို့ကိုလုပ်လျက်နေကြ၏။နှစ်ယောက်လုံးမှာတည်ကြည်သောမျက်နှာရှိကြလေသည်။ငွေကပင်ဤသို့တည်ကြည်သောမျက်နှာဖြစ်စေသလော။ငကူကပင်တည်ကြည်သောမျက်နှာရှိကြပါသလော။အဆုံးဆုံးစေကြီးခမ်းမမူကဆာရိုက်တဲ့ဆာရိုက်ဆဲဤအတန်ကိုခတ်တက်တက်ကလေးကြားရ၏အလုံးများနေဟန်တူလေသည်မိမိအလုံးနဲ့သာလျှင်ရှုပ်ဝေနေသူဖြစ်၏အသက်ကကြီးပေပြီးအငိမ့်သာချင်းဘဝသို့ရောက်ရန်သာလိုတော့၏မျက်နှာထားကယူသားတည်ကြည်ပုံသည်တရံတစ်ခါအထက်ထက်တရားမှမြုပ်အုံမြင့်ရုံတော်မှတရလူမူတုစာမိချစ်တရားတရခံမောင်နီမောင်သူတော်မတာလီဟု၍ရှိဘက်ကအုံနေသောတံကိုတည့်တည့်ကြရ၏မြို့အုံမင်းစည်းစင်းရမှုများကိုခေါ်နေခြင်းပေသည်လူတယောက်တယောက်လူတယောက်နှစ်ယောက်တို့ဤတက်သွားသောခြေတံဆင့်လာသောခြေတံတို့ကိုလည်းကြားရ၏ဝန်တော်ဝင်လက်ဖက်ဆိုင်မှတယောက်လည်းလက်ဖက်ဤပကံချုပ်ကိုကိုင်းကဟိုခန့်ဝင်ဒီခန့်ဝင်နှင့်လုံနေ၏စည်းရည်များအားလက်ဖက်ဤလိုက်၍ပေးနေခြင်းပေသည်မြို့အုံမင်းတော်သွားခိုက်ဖြစ်သောကြောင့်မြို့အုံမင်းဤတရားခွင်တွင်လူမရှိတရားခွင်ကြီးခက်ပြင်းပြင်းရှိနေဟန်တူ၏တရားခွင်ကြီးမှပြောစီတော့ဟူသောသဘောဖြင့်စာကလေးငှက်များအထက်မှနေ၍စူညံစွာမြူးထူးပျော်ပါး၍နေကြကုန်၏အတိုက်လို့သူတို့
ရန်ဆင်းသူဆင်းပြန်တက်သူတက်ပြန်ထွက်သူထွက်အစာခွန်းသူခွန်းနဲ့အလွန်အလွန်ပင်ပျော်ဝဲကြီးခွန်းနေကြလေသည်ဤရခွင်ကြီးမှာပင်လူပေါင်းများစွာကိုထောင်ကျင်းထားရန်မြို့ပိုင်ပင်အမိတ်ထုတ်ပြန်ခဲ့ကြောင်းကို၎င်းဒဏ်ငွေများများတက်ထားပြီးသည့်အကြောင်းကို၎င်းထူပြော်ပနေကြသောစာကလေးများသည်လာလာမှမရေမိရှာကြကြီးထိုတရားခွင်မှာကြောက်เสียရလန့်เสียရဟူ၍လည်းမသည့်မိမိတို့အလိုကြသလိုပင်နေကြလေတော်၏ထင်သလိုနေကြုံများမကသည်မစင်များကိုပင်စွန့်၍ချသောကြောင့်တရားဝင်တစ်ခုလုံးဖြူဖွေးလျက်နေလေသည်မြို့မင်းလောကန်ရှိတဲ့ဝန်နာကြမြဘော်တွင်ထိုင်နေသူကထိုင်နေသူမိမကအသက်30ခန့်ရှိ၏ရုံးတဲ့ချိန်17နာရီခန့်ချိန်မှစ၍ထိုင်နေသည်မှာ3နာရီထိုးသည့်တိုင်အောင်ဘယ်သူမှမသွားအနားတွင်အဖော်လည်းမပါတယောက်ထဲသာထိုင်၍နေ၏အဝိဇ္ဇာတို့မှအလွန်ပင်ညံ့နွမ်းပြေးလျက်နေ၏သဘင်မှာလဲစီဆို၍တွေးဘူးဟန်မတူတကောင်းလုံးမှာလဲဖုံအတိပြည့်နေသဖြင့်သဘင်တို့မှာဖုံယောင်ထလျက်နေ၏တခါတခါတန်းဤတခါတခါဆောင်းရွေထိုင်၏တခါတခါမတ်တက်ထိုင်၏နေလဲဝန်နာပေါ်သို့တိုးရေလာ၏ထိုမိမှာလဲထိုနေရာမှပင်ထိုင်မြဲထိုင်လျက်နေ၏နေပူချင်းနေမင်းနဲ့ပင်မိတ်ဆွေဖွဲ့ထားသလိုနေမင်းကိုပင်ရွက်တိုက်ကဂုံခံနေသလိုမိမိစိတ်တွင်း၌ပူပန်ခြင်းသည်နေမင်း၏အပူထဲပင်ဆယ်ဆခဲ့နေသောကြောင့်ပေလို့ဟူ၍တွေးတော်ဝယ်ရှိ၏အဘဲကြောင့်ထိုမိမသည်ဤယုံတော်သို့လာရသည်။မြို့ဦးမင်းတန်ရှောက်ထားရန်တစုံတရာရှိသောကြောင့်ပေလို့မိမိလင်သားပေါ်တွင်တောင်းခံထားသောလူကုံကိုမပေးဆောင်နိုင်သေး၍ရက်ချင်းရှိပေးရန်ရှောက်ထားလိုသောကြောင့်ပေလို့မြို့ဦးမင်းကယုံတော်သို့လာရန်ဆင့်ခေါ်ထားသောကြောင့်ပေလို့ဟုမတွေးတော်တော်အောင်ပင်ဖြစ်ရ၏မြို့အမီယုံအလုတ်တွင်ယုံအလုတ်ခန့်တွင်ထိုင်နေသူကငွေတိုက်အလုတ်တင်ရန်လာရသောဝင်တော့ကလေးဖြစ်၏လက်ထောက်ငွေတော့စည်းရေးယမန်ယူ၍လာသောစာရွက်များကိုလက်မှတ်ထိုး၏လက်မှတ်ထိုးပြီးလည်းအလုတ်မရှိဟိုစာအုပ်ကြီးဒီစာအုပ်ကြီးနေ၏စာ၌စိတ်ပါဟန်မတူတခါတခါကလောင်ကိုကန်ကစဉ်းစားတက်ကဲ့သို့နေ၏တခါတခါမိမိအိတ်ထဲမှစီးကရက်ကိုထုတ်တော့ပြီးလည်းဗဇက်မှမိကိုတို့ကိုမှုတ်ထုတ်၏ထိုမိကိုတို့ကိုစိုက်ကြည့်ကတွေးတော့နေ၏ခန်းထဲတွင်လက်ကိုနှောက်ပြစ်၍အပြန်လန်ရှောက်နေ၏တကပိတ်ကိုမှပြီးလင်ရှေ့သို့လှမ်း၍ကြည့်၏နေပူကျဲကျဲကွင်းမြေကြီးတွင်၌ပျော်ပါးစွာအစာစားနေကြသောနွားတို့ကိုမြင်ရ၏နွားကြောင်သားလေးပလီတန်ကြောင်တောင်တောင်ကိုကြားရ၏တကပိတ်ကိုချကာပြန်၍ဝင်လေ၏မိမိနေရာတွင်ထိုင်၏စာကလေးများစုညံနေသည်ကိုမော့၍ကြည့်နေ၏နေရာမှထကအခန်းပတ်ဝန်းကျင်တွင်ရှောက်ပြန်၏နေမတိထိုင်မတိဖြစ်နေ၏အဘဲကြောင့်ဤသို့ဖြစ်နေပါသည်။အပူကြီးအပင်ကြီးများရှိသလိုမိမိလူချက်ခင်သောကြီးသာသူတစ်ပါးနှင့်ပါသွားသောကြောင့်ပေလို့စသည်ဖြင့်တွေးတော်ဝယ်ရှိ၏။မိမိနေထိုင်များသည်မှာတလောက်ခွဲခန့်သာကြာသေးသောမိမိကျင်ရာမရကိုဟင်းသာရာမျိုး၌ထားခဲ့၍တယောက်ထဲဤယုံတော်တွင်အလုတ်တင်ကြနေရကြောင်းကိုသိလျင်ထိုဝင်တော်ကလေး၏နေမတိထိုင်မတိဖြစ်နေသည်ကိုအံ့ဩကြမည်လော့တဲ့။ဖောင်ခွာ31ထောင်ဝ90ခုနှစ်စစ်ပြန်မဂ္ဂဇင်းနဲ့ကျေးဇူးများတင်ပါတယ်ခင်ဗျာ။နောက်လာမယ့်ဝိထုဆောင်ပွားများကိုလည်းစောင့်မျှော်နားဆင်ပေးကြပါဦးလို့ကျွန်တော်တို့ညီကုံမောင်နှမတွေကိုတောင်းဆိုပါရစေခင်ဗျာ။